ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်5ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဇာတိစရာမရဏဒုက္ခသစ္စာမြင်အောင်ရှုကြရန်တရားတော်ဓမ္မတွေကိုသစ္စာကိုသိအောင်ပြောတော့မှဩသာတို့ဒီကားလို့ဆိုရင်အဖြစ်ဆိုးကြီးကြုံနေပါလားဆိုတာပေါ်လာတယ်နော်သစ္စာမသိသေးတဲ့ပုဂ္ဂိုလ်အတွက်ကတော့ကိုယ်ဖြစ်ဆိုးကြီးကိုယ်ပေါ်လာတာကိုယ်မသိသေးဘူးအဲ့ဒါကြီးရဟန်းဂုရုမြတ်ကြီးရှိသွားမဆက်ကြတရားဘုရားရှင်ပဲဟောတဲ့သရုပ်သာသစ္စာစပြီးဒီကားလားဟောသစ္စာမသိဘဲနဲ့သတ္တဗံတည်တယ်ဆိုလို့ရှိရင်လည်းသစ္စာတန်ရုပ်ကမယုံမှန်းတယ်လို့ပြောတာနော်အဲ့ဒါဒီသစ္စာလေးသိမှလည်းသံဃာအဆုံးတတ်တာကိုသဘောကျသစ္စာကိုမသိလို့ရှိရင်တော့သံဃာအဆုံးတတ်တာကိုသဘောမကျကြဒါကြောင့်ဘာဝနာလေးအဖြစ်ဆိုးကိုပဲရှင်းဆိုတော့ရှင်းပိုင်းနည်းနည်းလေးပြောပြပါမယ်ဘုရားဓမ္မတွေဒီကားလို့ရှိရင်ဇာတိဆိုတော့ပြိတ္တိနေလာခဲ့ကြတယ်ဇာတိခေါ်တာယခုပြင်မဲ့ရောက်လာမေဝန်ကောင်းပြင်မဲ့ရောက်လာတဲ့အခါတနေ့ချင်းရင်းရောလာတာဇာလို့ခေါ်ကြတယ်ရောကြိုက်ကြလို့ရှင်ခေါင်းပြင်ပြီးသုတ်တံပုတ်ရတာကိုမရမလို့ခေါ်ကြတယ်အဲ့ဒါဇာတိဇရာမရဏဟာဒကာရမတွေမှာဒီခန္ဓာကြီးအတွင်းသားပဲဆိုလို့ရှိရင်မှတ်လိုက်တာပေါ့နော်။ခန္ဓာဤတွင်းသားဘာတွေပါလဲ။ဇတိကရာမရဏပဲရှိတယ်။အဲဒီဇတိကရာမရဏပဲရှိတော့ဇတိဖြစ်လိုက်ပြန်တော့ဒုက္ခသစ္စာလို့ဟောပြန်။ဇရာရွတ်ကြလို့ဇရာပိဒုက္ခသစ္စာမရဏဖြစ်လိုက်ပြန်သေမှုဖြစ်လိုက်ပြန်တော့မရဏပိဒုက္ခသစ္စာဆိုတော့ဘုရားဓမ္မတွေလာခြင်းကလည်းမကောင်းဘူးနေခြင်းကလည်းမကောင်းဘူးသေခြင်းကလည်းမကောင်းဘူးကောင်းကြ။အာလာခြင်းဇာတိကလည်းမကောင်းနေခြင်းကလည်းမကောင်းသေခြင်းမရဏကလည်းမကောင်းဆိုတော့မကောင်းဆုံးချက်ထက်ဒီကဘာရမီထက်နေတယ်မကောင်းဆုံးချက်ထက်နေတယ်လို့ဆိုတော့ဘုရားဓမ္မတွေဤယခုရထားတဲ့ခန္ဓာကိုယ်ဤအတွင်းဘောမှာဒါပဲရှိနော်။ဟောဒီခန္ဓာကြီးရဲ့ယခုဒုက္ခတွေမြတ်ရထားပါလေဒုံးပေတော့ဒုက္ခ၃ချက်ကိုကိုယ်ပိုင်ရထားတယ်လို့ဥပဒေမှတ်လိုက်တာ။မှန်ပါဘူး။ဘာတွေကိုယ်ပိုင်ရထားကြဒုက္ခ၃ချက်ကိုယ်ပိုင်ရထားအဲ့ဒါကိုမသိသေးတော့ဒကာဓမ္မတွေကအဲဘဝတဏ္ဍာဆိုတော့ရောက်ရပျော်ပြီးဒီကာလနေတယ်ဒီသုံးချက်ကိုမသိလို့ရှင်ရောက်ရပျော်တဲ့ဘဝတဏ္ဍာကသူသူချေချေရှိနော်ဘဝတဏ္ဍာဆိုတာကမောင်းနေမှတ်လို့စမ်းပါကိုပေါ်မှတ်လို့စမ်းပါနော်ရောက်ရပျော်နေတာပါပါလေရောက်ရပျော်နေတာဘဝတဏ္ဍာလို့သူသူချေချေမှတ်ကြနော်အဲ့ဒီဘဝတဏ္ဍာကသွားမို့ပြီးဒီကာလနေတော့ဝဒနာပေါ်မှာလည်းဘုရားအုတ်ချုပ်နေပြန်တော့မေးတဲ့အခါကျတော့မသိမှုဝိဇ္ဇာကအုတ်ချုပ်နေပြန်တယ်။မသိမှုဝိဇ္ဇာကအုတ်ချုပ်နေပြန်တော့ဘဝဒနာကလည်းကိုယ်ရောက်ရဘဝလေးအရတော်လေးဆိုအဒီသားနဲ့ဒီမီးနဲ့ဒီမီးနဲ့ဒီပစ္စည်းနဲ့ဒီတိုက်ဒီရွှေဒီငွေဒီကားနဲ့သို့ပြီးဒီကလာတော်သေးရဲ့ကိုယ်စိတ်တဲ့တော်သေးရဲ့ပေါ်တိုင်းပေါ်တိုင်းဘဝဒနာချော့ထားတယ်လို့မှတ်လိုက်စမ်း။မှန်ပါဘူး။ကိုယ်စိတ်တဲ့ဒီတိုင်းတော်သေးရဲ့လို့နဲ့တလုံးလာလို့ချင်းငါသစ္စာမသိတဲ့ပုဂ္ဂိုလ်ဒုတိယပဲလို့ဆုံးဖြတ်ကြချာတခါတည်းခင်ဗျားတို့လာရက်တယ်နော်လာရက်တယ်တခါတည်းနေကြတယ်ဒီသားနဲ့ဒီသမီးနဲ့ဒီမီးနဲ့ဒီမြင့်နဲ့ဒီကားနဲ့ဒီစိမ့်နဲ့ဒီရွှေနဲ့ဒီငွေနဲ့အကြောင်းမြတ်မြင့်မြတ်နေတဲ့အချိန်ကြတယ်တော်သေးရဲ့ဟိတယောက်တယောက်လက်တို့ညာဘဝတနာကလက်တို့ညာပြောခိုင်းနေတာပါလေမပါဘူးဘယ်နဲ့ကြောင့်ဒီဘဝတဏ္ဍာလက်တို့ရဲပါလိမ့်တုံးလို့မေးတဲ့အခါကျတော့မှတဲ့ဆင်းရဲဒုက္ခသုံးချက်ကိုမသိတဲ့အဝိဇ္ဇာကဖုံးပြီးဖိပြီးထားလိုက်တဲ့အတွက်
ဘဝတဏ္ဍာကချော့လို့ပေါ့မှန်ပါမျိုးလုံးပိတ်ပြီးညာတာကပဲဘယ်လိုပါလဲမျိုးလုံးပိတ်ပြီးညာတာကိုတရားတော်မတွေကလည်းခံပြီးတကယ်လားနေရတော့မျိုးလုံးဖွင့်ပြီးမဲ့ဘုရားကလည်းပြိဋိဘံဆံကျန်တဲ့ပုဂ္ဂိုလ်တွေကလည်းဟောတော့ဟောကြရဲ့ဟောကံဝါညာဆိုလည်းဘဝတောင့်တမှုတွေကိုများသောဖြင့်ပြောစုပြီးဘဝကောင်းစားရေးပြောနေကြတော့တစ္ဆာ၃ချက်ကပြောင်းနေတယ်။မှန်ပါပါ။ဒုက္ခ၃ချက်ကပြောင်းနေတာ။အဲ့ဒါကြောင့်ယခုတော့ဖြင့်အမှန်တရားကိုအမှန်ပြောရမယ်ဆိုလို့ရှိရင်ဇာတိဘာတစ္ဆာဒုက္ခ၃ချက်ပါဘုရား။ယခုလိုခန္ဓာကိုယ်ကြီးအိုးနေတာကလည်းဒုက္ခ၃ချက်ပါဘုရား။ဒါလားဒုက္ခတစ္ဆာနော်။အဲဒီကံကိုကြီးကလေးရှိဘယ်လားနဲ့ဘယ်စကားညာသူအမှန်တော့နေပါလိမ့်မလို့ဆိုတော့ပေရမြန်းနေတယ်ဆိုတော့မရဏပိဒုက္ခသစ္စာမှန်ပါဘူးဒီကံကြီးရရကဘာသစ္စာနေသေးပါသစ္စာမှန်ပါဘူးပြေဝဲပါသစ္စာမှန်ပါဘူးဩခွင်းတဲ့ဓမ္မကြီးဘယ်သူနဲ့များခေါ်လို့နေပါလိမ့်မလို့နေတဲ့အခါကြတော့မှဒုက္ခသုံးခြင်းနဲ့ခေါ်လို့နေတာရှင်းညဘာနဲ့ခေါ်လို့ဒုက္ခဩဒုက္ခဆိုတာဥစ္စာကွဲကိုကြံမွေရဘူးတရားဓမ္မတွေကအဖို့ကောင်းလို့ပြီးပေါင်းတဲ့ပြီးဒီကလာနေတာလည်းပေါင်းကြလို့ပေါင်းကြတာမဟုတ်ဘူးမသိတဲ့ဝိညာဉ်ကဖုံးတာမှန်ပါဒုက္ခသုံးချက်ကိုဖုံးတာမှန်ပါဒုက္ခသုံးချက်မသိတဲ့ဝိညာဉ်ကဖုံးတာတော့တဏှာရယ်မဲရတော်ကွာမဲ့သားနဲ့သမီးနဲ့ရှင်နဲ့ငွေနဲ့ကြောင့်ညနဲ့ဆိုသလိုချော့ပြီးထားလိုက်တော့ဒါကြောင့်ဝိဇ္ဇာတဏှာကြံချက်ကြီးသွားမှုပြီးကြတာဘိညေကဓမ္မတွေမှာတဲ့ဒုက္ခသုံးချက်အကွယ်ကြီးကွယ်ပြီးအပြောက်ကြီးပြောက်တော့တယ်လို့မှတ်ရမှာမှန်ပါတော့သိုးတော့သိုးပါခေါ်ကြတာသိုးပါအဲ့ဒါကြီးရောင်းဝယ်ကောင်းနေစုကောင်းလို့ဒါရက်ကပြောက်တာမဖြစ်လေကကြီးကြီးကရောင်းဝယ်လုံးနေကြတယ်မရဏပိဒုက္ခကပြောက်နေတယ်ရင်းမိဇာတိဒုက္ခပြောက်တာကိုဘုန်းကြီးတို့ကအထူးမဆိုလိုပါဘူးဇာတိဒုက္ခပြိတ္တိနေခဲ့တဲ့ရှင်ကြီးပြောက်နေတာကိုအထူးမဆိုလိုပါဘူးဇရာဒုက္ခရင်နှိမ့်ဆက်နေတာကလည်းစိဘောရဲ့အကြောင်းရင်းညံ့နေဇရာနှိမ့်ဆက်တာကိုမမြင်တော့မှန်ပါဘူးမြင်တယ်မှန်ပါဘူးအင်းဒီကနေ့မှကံကျိုးပေးနေကြတာကမရဏဒုက္ခသစ္စာကြီးရောက်တော့မှာပဲရောက်ဖို့တဲလေးကြံတော့တယ်ဆိုတာကိုမမြင်ပါဘူးအဲဒါကမမြင်ရင်ကြောင့်တော့ဗုဒ္ဓဘာသာကြီးကဲခိုက်ကြည့်တော့မှာဩသစ္စာမသိမှုအဝိဇ္ဇာတန်ကျက်ဒီမှာချော့ထားမှုဘဝတနာတန်ကျက်ဒီတန်ကျက်နှစ်ချက်မိပြီးဒီကရာနေလိုက်တဲ့ဥစ္စာဗုဒ္ဓဘာသာကြီးကဘုရုပါခြင်းရမလို့ဆိုတော့မာမနာတွေများတော့မှတက်လာတယ်ကြည့်သစ္စာမသိလိုက်ဘူးဖုံးသွားတယ်သိကြစရာကောင်းပါဒါကြောင့်ငါပြရတယ်ငါတော်မြတ်ကြီးလက်သက်ဆံသိလို့သံဃာရှိခဲ့တယ်ကွာမင်းတို့ကကဲ့သို့မဟုတ်အသိဉာဏ်ကိုမရသေးလို့ရှိရင်လည်းရှင်းမြဲရှင်းကြအောင်ပါပဲဆိုပြီးဒီကရဆရာခင်တော်မြတ်ကြီးဒီသူကိုယ်တိုင်ရှိခဲ့တဲ့အကြောင်းကိုဒကာဓမ္မတွေထုတ်ဖို့ပြောနော်ဇာတိအကြောင်းပြောပါမယ်ဇာတိဟာဒကာဓမ္မဇာတိဆိုတာလေခံဝန်ချုပ်သူပါတဲ့ပုဂ္ဂိုလ်သူတယောက်မှတ်လို့ဆက်မှာနော်ဇရာဆိုတဲ့ဥစ္စာလေခံဝန်ချုပ်တစ်ခုနဲ့သူဝန်တန်းတယောက်ပဲလို့မှတ်လို့ဆက်ပါမရဏဆိုတာလေဒကာဓမ္မလေသူခံဝန်ချုပ်နဲ့ဝန်တန်းတယောက်ပဲလို့မှတ်ထားတယ်ဝန်တန်းပဲနှစ်ယောက်ရှိဇာတိကသူတာဝန်ဘယ်လိုဝန်ထမ်းကြုံဆိုလို့ရှိရင်ဖြင့်တဲ့ဇရာတို့မရဏတို့သူကအဖော်လို့ပြီးပြောတယ်နာဒီကားလို့ဆိုလို့ရှိရင်ကွာမောင်နိုင်ဆိုရဲဒုတိယနောက်ဘဝဆင်းရဲညာကလေးတွေကမှဒီလူဘဝကောင်းတယ်ဆိုပြီးဒီကလဘယ်ဘဝရုံမဟုတ်မရောက်ရဘဝကနေဒီမင်းဘဝမကောင်းဘူးလူဘဝကောင်းတယ်ဆိုပြီးဒီကလသူကတရားဟောပြီးဒီကလဆွဲယူလာတဲ့နဲ့မောင်နိုင်လူဘဝဇာတိပရိစ္ဆေနေရနောက်ဘဝကဆင်းရဲညာကလေးတွေကနေပြီးချော့မော်ပြီးဒီကလพอฉ่องปี้ดึกาละลาแก่เลยทุกข์มามีวงมาเลยยောက်ตะสาธิตาฌาติกะเมียญาติกาฤเรก็มาสวดทุกข์อาลุนะปุคคโรมะกั้นกวนในเนี่ยฉีนี้ไม่ชื่ออ๋องกั้นกวนในเนี่ยฉีนี้ไม่ชื่ออ๋องนอกบวชก็สมัญญาติกาฤเรก็มาดิปุคคโรโหตะบวชปริเสธเนี่ยต
ုက္ခကျွန်းနဲ့ဆွဲချဖို့ဒုက္ခရောက်တဲ့နေရာကိုထောင်ထဲပို့ဖို့ဒါဇာတိတာဘူးသဘောကျနောက်ဘဝကဆွဲပြီးသမင်းရတဲ့ငွေမျိုးဆက်လက်နေတဲ့ကနေပြီးမောင်နိုင်ရရဆွဲပြီးကိုကိုရဆွဲပြီးဒီကလာအမှုကောင်းခဲ့တဲ့ရောက်ယူဆောင်လာတာဇာတိဆိုတဲ့အမှုကံတရားကြီးသိစားမှန်ပါသဘောကျ။ဟုတ်ပါဘူး။လူကောင်းလားလူဆိုးလားဆိုတာစဉ်းစားကြည့်သာ။သို့ပါဘူး။လူဆိုးပါပဲဆိုတော့ဒကာရမကြီးပေါ်ကြ။ပေါ်ပါဘူး။အင်းဘယ်လောက်ရှိအောင်ဆိုးတယ်ဆိုတော့နောက်ဘဝကသမီးမျိုးတွေသားတွေမယားတွေပစ္စည်းတွေရတဲ့ကမှအတရားအရမဆွဲထုတ်ပြီးဒီကရာသူဟောပြောပြီးဒီကရာလူဘဝကောင်းတယ်ဆိုပြီးဒီကရာဆွဲယူပြီးဒီကရာအမေဘုန်းကောင်းဆိုတဲ့အင်းကျင်ငယ်လေးကြားတဲ့ပရိသေထောင်ထဲကိုချဖို့ရဟာသူတာဝန်ခံထားတဲ့အတွက်သူတာဝန်ဒီဒကာရမတို့ပရိသေနေခဲ့ရတယ်ဇာတိတရားဟောပြောချက်ဆိုတဲ့တရားဆုရှမှုကြောင့်ခမည်းတော်ပရိသေနေခဲ့ကြတယ်မှန်ပါဘူးလူကောင်းလားလူဆိုးလားမှန်ပါဘူးဒီလိုဒီတရားတော်အမေဘုန်းကောင်းကရောက်လာတော့ဩတို့ဖြင့်ရောက်တဲ့နေရာမှာစဉ်းစားကြည့်တော့ရင်းရင်ငယ်ကြီးကြားတဲ့မှာအသက်မရှိဘဲနဲ့နေရနော်ရင်းရင်ငယ်ကြားတဲ့အသက်မရှိဘဲနဲ့နေရတာဘောင်းတိုင်းပဲစဉ်းစားကိုယ်ပေါ်ပဲစဉ်းစားပါဒကာရမတို့ဘာဒုက္ခတော့ဇာတိတိဒုက္ခတစ္ဆာလို့မောင်နှံဟောလိုက်ဟောလိုက်ဟောလိုက်ပါဒီကလေးတော့နောက်ကဒကာရမတွေဟောလိုက်ကြလားခမည်းတော်ရဲ့ခဲကနေပြီးဒီကလာအဲ့ဒီခေရောက်လာတာဘာဖြစ်လို့ဆုံးလို့မေးတဲ့ခါကျတော့တရားဆရာကရှင်မင်းညာဂါရီနောက်ဘဝကရှင်မင်းညာဂါရီကြားတယ်ဒီကြီးကြီးကြားတယ်သာသမီတွေကြားတယ်မှာမင်းနေလို့လကားပဲကွနေခြင်းမင်းမလည်းမနေရဘူးကွဆိုပြီးသူတရားကောင်းတာနဲ့အမျိုးကောင်းထောင်တဲ့ကိုကြားလာတာဇာတိကရွက်ထောင်လာတဲ့ကိစ္စမှန်ပါပါသဘောပါပါဇာတိကလည်းဒါဆိုကြောက်เสียပါလားနှိမ့်ဆက်တဲ့လူတစ်မျိုးပဲမှန်ပါဗျာ။ဒါကဇာတိတိဒုက္ခတစ္ဆာဆိုတာမှန်ပါရဲ့။မှန်ပါဗျာ။ဒုက္ခပေးနေတယ်နဲ့သူကပဲဆိုတာကိုပေါ်ပါလား။ပေါ်ပါဗျာ။အဲဒီအပရိကံကမဲ့စင်္ကြရိပုစ္ဆရာတို့ကြတော့ဒုက္ခသာပေးနေတာထောကွာ။ညာကြမဆက်အမြဲနေတဲ့ဓာတိကွာ။ဒီကျင်ငယ်လေးတွန်းချိုက်။ဇာတိပဲ။အစွားကမစွားရအနတ်ထားရတယ်။ဇာတိ။အသက်မရှိနိုင်ဆိုရတယ်။ဇာတိ။အဲပြိဏ္ဏတညာတံမဖက်အမြင်နှိမ့်ဆက်တဲ့ဆိုတာဘောလဲ။ဘောလာဘူး။ဘောလာ။အဲ့ဒါတရားဓမ္မတွေကမသိရော။ဟောဒီဘဝရှိတယ်မနေသေးလဲရတဲ့နိဗ္ဗာန်မရသေးခဲ့လို့ရှိရင်ဖြင့်လူကောင်းတဲ့ကောင်းပဲဖြစ်ရပါလိမ့်ဆိုလို့ရှိရင်ဖြင့်ခမည်းတော်ကဇာတိကတရားဟောကောင်းတဲ့အချိန်နှိမ့်ဆက်နှိမ့်ဆက်မယ်လို့ကတရားဟောကောင်းတဲ့အချိန်မှာကိုယ်ကလူလူပါသွားတဲ့အတွက်ဒုက္ခရောက်ကြအောင်မှာ။မှန်ပါပါ။ဘုရားလူလူပါသွားတယ်ဆိုပါပါလေဒုက္ခရောက်ပါဘူး။ညာတဲ့နိုင်ကြီးချင်းနဲ့ထောင်မှပေါ်လာတယ်နော်။နမရရှင်ပဲလူဘဝရတော်လေးသွားလို့သစ္စာမသိပဲနဲ့သစ္စာဉာဏ်ကြီးကိုမဟောပဲနဲ့မနုဿတ္တဘာဝဒုံဘောလေးတော့ခေါ်နေမယ်ဆိုလို့ရှိရင်ဖြင့်ဇာတိဒုက္ခသစ္စာပျောက်သွားပါ။မှန်ပါဘူး။သဘောကျ။ဇာတိဒုက္ခသစ္စာဘာဖြစ်သွား။အဲမရဒေါ်လေးကြလို့ဒုနုဘတရားများပါးကိုခေါ်လိုက်မယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေကပြုံးမှရွှင်ကန်နဲ့တော်သေးတော်သေးရဲ့သစ္စာပြောက်ခွက်ပေါ့သစ္စာပြောက်သွားရင်ခမရတော်သေးရဲ့ဆိုတဲ့တဏှာကြီးသစ္စာကိုကန့်ဝါလိုက်တဲ့အတွက်မိစ္ဆာမဟုတ်ဘူးမရတော့ပါဘူးရှင်းရနိုင်ပါဦးဒီကြောက်ရကောင်းပါကောင်းပါဘူးဒါကြောင့်တရားပင်မှချက်ပြီးတော့နာကြရနော်မှန်ပါသစ္စာမဆိုင်သေးတဲ့တရားဟူ၍ဒီဘုံဘဝကိုတွေ့တာနိုင်တဲ့တဏှာရှိတဲ့တရားဘုံဘဝကိုတွေ့ကြတဲ့တဏှာရှိတဲ့တရားဆိုတာသိကြပါလားသိကြပါပါအဲ့ဒါခင်ဗျားတို့ဘုံဘဝဒုက္ခသတ်သိမ့်နိုင်ပါသစ္စာမသိတဲ့တရားသိမ့်နိုင်ပါမသိနိုင်သေးလို့ရှိရင်ဒါသံဃာကဖြင့်အားပေးတဲ့တရားတွေကလည်းမျိုးမျိုးပုံပုံခဲရတာဟောရဝိနည်းစရာပြလိုက်ဟောရနော်မဟုတ်ဘူးဟုတ်ပါဘူးဒါတော့အထွတ်ဆုံးညာဆုံးအကောင်းဆုံးပြောပါတော့ဆိုတော့သစ္စာပဲပြောရတယ်မှန်ပါဘူးရှင်းညာရှင်းပါဘူးအထွတ်ဆုံးညာဆုံးအကောင်းဆုံးဟောရလို့ရှင်းသစ္စာပါဘူးသူကိုယ်ရင်သစ္စာကြည့်လို့ဘုရားပြစ်လာတဲ့ဥစ္စာ
သိကြဘူးလားသိကြပါဘူးကျန်တဲ့ပုဂ္ဂိုလ်တွေဘယ်ကြောင့်ဓမ္မတရားတွေဝါရီသံရဲ့အင်္ဂုတ္တူတွေအင်္ဂုတ္တူပါဠိတော်တွေများဟောပါလိမ့်မလို့မေးတဲ့အခါကြားလို့ရှိရင်ကွာအောက်တန်းဆိုတာလေရန်ကောင်းသေးဘူးပြောတယ်မှန်ပါဘူးအကောင်းဆုံးလားလို့မေးတဲ့အခါကျတော့အကောင်းဆုံးကတော့သစ္စာတိမပြီးတော့ကွာဆိုတာလည်းမှတ်ထားတယ်မှန်ပါဘူးစက္ကံဥဒ္ဒဘာရီမရောက်သေးရင်မပြီးသေးဘူးပေါ့ကွာမှန်ပါဘူးရင်းမကြညာနာဥဒ္ဒဘာရီဝိဇ္ဇာဥဒ္ဒဘာရီအာလောကဥဒ္ဒဘာရီမှမရောက်သေးလို့ရှိရင်အကောင်းဆုံးတော့မဟုတ်သေးဘူးလို့မှတ်လိုက်မှန်ပါဘူးရှင်းညာရှင်းပါဘူးဒါဖြင့်ဇတိကိစ္စကခုမောင်းနိုင်လို့ကိုယ်ပေါ်တော့ပြီးခဲ့ကြပြီပါပါနောက်တော့ရှင်မင်းရတယ်ရားရဲကနေအတန်းဆွဲပြီးကြလားအမေကောင်နဲ့ထောင်ချိုက်မှန်ပါဘုရုကိစ္စပါသာသနာ့ဘုရားဓမ္မတို့ခင်ဗျားတို့ဖြစ်ရနောက်ဘဝတွေကရှင်မင်းရတယ်ကြီးမြေကြီးဆက်လက်နဲ့ပြည့်စည်ရဲ့အသေးလေးရှာပြီးဒီရားရဲမှာမကုန်းမဆွဲရဘဲနဲ့ဆွဲထုတ်ပြီးဒီကလာဒီအမေကောင်တစ်ခုကိုပို့တဲ့ကိစ္စဟာဘုရုကိစ္စပါသာသနာ့ဘုရားဩသာတိတဲဆိုးပါလားဆိုတာပေါ်လေပေါ်လာသေးဘူးအဲ့ဒါမသိတော့ဇာတိရပါပြိဏ္ဏထောမှတပါဘာမှဟောကြမရှိပါပြိဏ္ဏထောညာတော်ဖက်နဲ့နေစစ်တယ်ဆိုတော့ဇမင်းညာတွေဟိုဘက်ကဇမင်းညာတွေနေပြီဒီဘုရားဒီကျင်းကျင်ငယ်ကြားထဲမှာထောင်ချလိုက်ကြတော့သူငယ်လုံးပါလေဒါဖြင့်ညာတော်ဖက်နဲ့နေစစ်တဲ့ဘောပါပါရဲ့ဒါဖြင့်ဇတိဟာတရားဓမ္မကိုစွတောင်းယူရလားအဇာတိကိုပြေးရလားဆိုတာပေါ်လာမဟုတ်ပါဘူးစွတောင်းယူရဟုတ်ကြမဟုတ်ပါဘူးဘုရားရပါလို့ဆိုဇတိရပါလို့နတ်ဘုရားရပါလို့ဆိုတော့ဇတိရပါဘူးဓမ္မဘုရားရပါလို့ဇတိရပါဘူးဩခင်ဗျားတို့အတော်ချီချောနေပါဘူးအတော်ချီချောနေပြီသတိရပါလေဆိုလို့ရှိရင်နှိမ့်ဆက်မယ်လို့ဒုတိယပြီဖြစ်တော့ဖြင့်အမြဲကြုံရပါလေဆိုတာနဲ့တော့ထူးလေးထူးပါဘူးအဲ့လောက်ကြညာနဲ့မှအယုတ်ဆိုးနေတာကိုတစ္ဆာပြောလိုက်တော့မှဘောလို့ကြီးပေါ်လာတယ်ဆိုတာကိုရိပ်မိကြတယ်အဲ့ကြောင့်ဘယ်ဇာတိမှမကောင်းပါဘူးနော်မှန်ပါဘူးဘယ်ဇာတိကိုနှစ်သက်ကြသူ့နာမည်ကြီးဇာတိပြီးဒုက္ခသစ္စာဒဂရမတို့ဘေဇာတိကြိုက်တယ်ဘေဇာတိကြိုက်တယ်ဘယ်ပြိတ္တိကြိုက်တယ်ဘာကြောင့်ညာတာမဖက်အမြဲနှိမ့်ဆက်လို့ပြောကြကြမှာညာတာညာတာမဖက်အမြဲနှိမ့်ဆက်ပါလေဘယ်ပုဂ္ဂိုလ်မှမညာဘူးမှန်ပါဘူးတပည့်ကြဘယ်ပုဂ္ဂိုလ်မှညာလိမ့်မယ်လို့ဆိုတာမျိုးသစ္စာကွာငါအမှန်လုံးမယ်မင်းတို့ဆွေးမင်းညာတွေကလည်းဆွဲထုတ်ဖို့ကိစ္စရတယ်မြေကြီးဆက်လက်သေးကနေဆွဲယူတဲ့ကိစ္စရတယ်ငါကိစ္စကွာရောက်ရမှာထောင်ချဖို့လို့လည်းငါကိစ္စกว่าဆိုတော့ပရိကိစ္စတွေပါသာသနာ့ဘုရား။နောက်ကတရားဓမ္မတွေပေါ်ပေါ်တန်တန်လေးနဲ့ဒီတရားကိုမနာပါနဲ့။အမှန်တန်ခင်ဗျားတို့အယုတ်ဆိုးကြည့်တန်တဲ့အထဲကလာခဲ့ရတယ်ဆိုတာသိကြကြ။သိကြပါဘူး။ဒါကြောင့်ဇာတိကိုဘုရားကကောင်းတယ်လို့သစ္စာဉာဏ်နဲ့ကြည့်ဟောလို့ရှိရင်သစ္စာဉာဏ်ကိစ္စဉာဏ်နဲ့ကြည့်ဟောလိုက်တဲ့အခါဇာတိပိဒုက္ခသစ္စာကိုဟောလိုက်မှန်ပါပါတပည့်ရပါပရိစ္ဆေသမုပ္ပါကြည့်ပြန်တော့လေဇာတိဆိုတာမရဏဧဝမေတ္တသာကေဝလတဒုက္ခခန္ဓာတ္တလို့ဟောလိုက်ပြန်တော့ဒုက္ခစုကြီးလို့ဟောလိုက်မှန်ပါတပည့်ရသစ္စာနဲ့ဟောလိုက်ပြန်တော့လေပရိစ္ဆေသမုပ္ပါနဲ့ဟောလိုက်ပြန်တော့လေဒုက္ခအစုကြီးလို့ပဲဟောလိုက်ပြန်တော့ဩတရားဓမ္မတို့ညံမချော်ပါနဲ့တော့ဆိုတာအခုသေချာတဲ့ပြီမှန်ပါဘူးညံမချော်ပါနဲ့လို့ဆိုတော့တဲ့သေးတာကိုကောင်းကောင်းသဘောကျမှန်ပါဘူးဓမ္မတို့ဒီဇာတိကိုနောက်ထပ်လိုချင်တဲ့ပုဂ္ဂိုလ်ဖန်လို့ရှိရင်ဖြင့်တဲ့ခင်ဗျားတို့အခုရှိတဲ့သမညာဂါရီတွေကမှခင်ရဲ့မင်ရဲ့သူတို့မြေကြီးဆက်လိုက်မယ်ကိုယ်ကလည်းမလိုက်ချင်လိုက်ချင်နဲ့ထောင်ရခံရထောင်တဲ့အတွင်းခံရအောင်မယ်ဆိုတာသေချာမှောက်ဇာတိကိစ္စသေးတာမှမဟုတ်ဘူးသေပါဘုရားရှင်မင်းညာကပစ္စည်းတွေဇာတိကဆွဲထုတ်တာကဘာလို့လဲရောက်တဲ့နေရာသူဆွဲထုတ်လို့ရောက်တဲ့နေရာကျတော့သူကအချော်ကောင်းမော်ကောင်းနဲ့ဒီနေရာကောင်းပါတယ်ဆိုပြီးပရမဟောလာပြီးဘုရားရှင်ရဲ့ငယ်ကြားထဲမှာချက်ထားတာတော့ဘာလို့ပါလဲ။ဒါဖြင့်ဒေသာတိတွေကားလို့ဆိုတော့ရှင်အနတ်ထားတာလဲသတိ
အသက်မရှိအောင်အလုံးထောင်ချထားရလဲသာသနာ့ပါဘာ။ဒါပြန်သူ့ဘာသစ္စာဆိုဒုက္ခသစ္စာပါဘာ။ဘယ်နဲ့ရန်သူ့ဒုက္ခသစ္စာလဲ။ဘုရားကဟောပါလိမ့်လုံးလုံးပေးတော့ပြိလိမ္မာချောညာတံဖက်အမြင်သိစ်မှန်ပါပါဒီပုဂ္ဂိုလ်မာတရားဟောတဲ့တိုင်လိုက်လာတဲ့ပုဂ္ဂိုလ်ပြန်ဘွာကြကြရမလားနှိမ့်ဆက်ရမှာပဲဆိုပြီးကြတာနှိမ့်ဆက်လိုက်ဇာတိကနှိမ့်ဆက်တာမှန်ပါရင်းမိကလားမှန်ပါဘုရားနှိမ့်ဆက်တာမှန်ပါဒါကြောင့်ဘယ်ဇာတိကိုမှတရားဓမ္မတွေဘ누구ဟောလို့ဘ누구ပြောပြောမလွန်းလိုက်ပါနဲ့လွန်းလိုက်ရင်မောဇုတ္တတာတဲ့နာသေးမှန်ပါလွန်းလိုက်လို့ချင်းမောဇုတ္တတာအဲ့ဒါကြောင့်တရားဓမ္မတွေသစ္စာမသိသေးတော့ခမရတွေကလူပြိနေပြီအချင်းချင်းခံစားရတဲ့တရားတွေဒါတွေအယံဘောကြတည်နေပြီဆုံးမပြန်ဩစဉ်းရဲမှာမြေရဲ့ကျဲနေဆွဲထုတ်ကြလဲသူတို့အကြိုက်ပဲရောက်ရထောင်ချတာလားအကြိုက်ကလည်းမှားလိုက်တဲ့ဖြစ်ချင်းမှန်ပါမှားလို့မှားအကြိုက်မှားနေပြီလူဘုံလည်းမှာဝက်ပြီးမဆက်ဖဲနဲ့ပြင်းကြီးစားကြမရှိခဲနဲ့ရင်းကြီးစားရင်တော့သူ့ကိုလူမျိုးလုံးတွေနဲ့ဝိုင်းကြည့်တယ်။နတ်မျိုးလုံးဇမားမျိုးလုံးနဲ့ဝိုင်းကြည့်တယ်။အကြိုက်မှားနေပါ။မှန်ပါဘူး။ဒါနဲ့ဆိုကြ။မှန်ပါဘူး။ဒီမှာလည်းခင်ဗျားတို့ကသစ္စာမျိုးလုံးနဲ့အရိယာကြီးတော်ကောင်းကြီးကကြည့်လိုက်တဲ့အခါကျတော့အကြိုက်မှားနေပြီ။သဘောကျ။မှန်ပါဘူး။ဘာဖြစ်နေကြ။အကြိုက်မှားနေ။မားရအောင်မလား။မှန်ပါဘူး။မမှားပါနဲ့နော်။အဇာတိရှိရင်လည်းတော့ဇာတိမလုပ်ကြပါနဲ့နော်။မှန်ပါအာဇာတိပရိဂရိမနေရရှင်းရဖြစ်တော်ဆိုတာရှိရသားနဲ့ဇာတိဒုက္ခသစ္စာကြီးကိုမမမောမောဆွနဲ့ကွန်းနေနဲ့ကျွေးမွေးပြီးဒီကာလမှာတောင်းယူတဲ့ပုဂ္ဂိုလ်များဟာဖြင့်ဒီတဲ့ဝက်လိုပဲအလုံးအလယ်မှာမရှိတဲ့သဘောရှိမှန်ပါဘူးမကြောက်တဲ့သဘောလည်းရှိပါဘူးကျေလဲဆိုပါဘာကြောင့်အဝိဇ္ဇာဒီကားလို့ဆိုတဲ့ကြောင့်အနာတွေကဒီဒီဥတ္တပသူသာရှိလာလို့ချင်းမရှိဘူးလေဘုရားရှိတောင်းတာပဲလေမှန်ပါဘူးအလောင်းမြတ်ဆိုတော့ဟုတ်ပါဘူးစစ်ပြည်မြာမှာခင်ဗျားတို့တောင်းတာမဟုတ်ဘူးဘုရားရှိမကိုနှုတ်ဘဝဆိုတော့ပါပါမှန်ပါဒါကလည်းကြောင့်တောင်းတာတုန်းဆိုတဲ့အခါကျတော့အဝိဇ္ဇာရှိနေလို့ရှိရင်ဖြင်းတဲ့တရားဓမ္မတွေအရှိတ်အကြောင်းမရှိလို့တောင်းတာမှန်ပါအဝိဇ္ဇာရှိနေတဲ့အတွက်အဲဒီလိုတပ်ပတ်ဆိုတဲ့တရားမရှိဘူးအဟိရိကနဲ့အနတ္တဘဆိုတာမရှိဘူးသီရောတ္တဘတရားနှစ်ခုဒီကားလို့ဆိုရခြင်းရှေ့ကြောက်တဲ့တရားနှစ်ခုမရှိတော့အာရိကအနတ္တဘဆိုတဲ့တရားနှစ်ခုကအဝိဇ္ဇာကြောင့်ဖြစ်တာလို့သေတိချာချာဘုရားသခင်ကိုရမကြီးဒီတဲ့မဟာဝဂ္ဂတန်ရုပ်မှာသိချလာပါတယ်နော်သဘောပါကြပါအဲ့တော့ဘုရားရှိသွားပြီးဒီကာလမလုံးကြပါနဲ့တဲ့နုမြလုံးနတ်မြလုံးအကောင်းမြလုံးနေနဲ့ကြဲ့ဒီကဝဲမရှိဖမ်းနဲ့ဂျင်းကြီးစားနေတော့မောင်နှင်ကြည့်ကောင်းဒီပါလေဆိုဤသူကဘုရားရှင်မှာသွားပြီးကာလာလူပြိနေပြီးဂျင်းကြီးခံစား၍ဆိုတာဒီသားဒီမိဒီကြီးနဲ့မခွဲရပါလို့ဆိုတဲ့ဇာတိတောင်းတာတွေသူတည်းကဖြင့်တရားဓမ္မတို့အရှင်းမရှိတဲ့ဝဲလိုပဲဆိုတဲ့သိက္ခာသေချာပါဘူးမှန်ပါဘူးလားတော်ရုပ်ဆိုးတယ်ဟုတ်ပါဘူးချုပ်ဝင်ရင်ချုပ်ဆရာသမားတွေချုပ်သားတွေချုပ်ဒီကဟတ်တောင်းပါလားဟာဟတ်တောင်းပါလားဟာဆိုလိုက်ပြီသိရလားပေါ့မလဲဘူးလားမလဲပါဘူးငါသိစက်ခံကြီးกว่าလို့တွန်းချိုက်ကြတယ်ကောတော်ဆိုးပါလားတော်ဆိုးပါလေတော်ဆိုးပါနော်ပေါ်ကြဒါဖြင့်ဇာတိဘလောက်တရားရောကောင်းတယ်ဆိုတော့ကြည်ရမင်းရှင်မင်းရတယ်ညစ်ရဲနေနေဘက်ငါခွာရလိုက်ပြီဒီကလာလာကလာခဲ့ပါကွာတင်မြန်ကောင်းပါလေလို့ဟောပြီးဒီကလာမှထောင်ချတာဟုတ်ပါဘလောက်ဆိုးတယ်ဆိုတာပေါ်ပါလားပေါ်ပါဘူးဒါကြောင့်ဇာတိရဲ့ဘာသစ္စာလဲဒုက္ခသစ္စာဘယ်နဲ့ကြံသူဒုက္ခသစ္စာဘယ်ရောကလည်းမျိုးဆိုတော့အိုးနှိမ့်သက်တယ်ဟောတာမှန်ပါဘူးတပည့်ကျက်ဘယ်နဲ့ကြံဟောတာမှန်ပါဘူးပါဠိရေးကြည့်ကြမှာပါတော့ပြိလင်္ကချောသဘောကြပါဠိရေးကြည့်တော့ဒါကလည်းသေချာဘုရားဟောပါဠိတော့နော်ရှင်သာရိပုတ္တရာလည်းဟောတော့ဘုရားသခင်ကရမေကြီးလည်းလက်မထိုးတယ်သဘောကြပါဒါနဲ့ဒီသာရိကတက်เสียကောင်းတာရှိသေးတယ်နောက်ကရွှေနောက်အမှန်တန်ရှာတော့တဲ့ဒီကြီးကြီးကြားတဲ့အမှန်တန်ခင်နဲ့ဓမ္မမာတွေကြားတဲ့ကနေပြီးလည်းရောကြားတော့ဒါကလည်းအနိုင်ဆွဲထုတ်ပြီးကာလတခုသောဝန်ကောင်းပြီးသောအကျဉ်းတော်ငယ်ချပြတယ်ဘုဒ္ဓပတ္တိပါ
ဆိုးလားဆိုးပါဘူး။မမြင်တဲ့သဘောကြရတယ်။ကြရနော်။ငါကဓမ္မတွေအရာတော်လေးဆိုပါလေ။အရာတော်ဆိုးအလိုက်အတော်မှားမှားဘူးလား။မှားပါဘူး။အရာတော်ဆိုးအလိုက်အတော်မှားတယ်ဆိုတော့ပေါ်ကြ။မှားပါဘူး။အဲ့ဒီတော့ကဲဇာတိကကိုပြောလာတာနိုင်ရွက်ရှိပါဘူးဓမ္မတွေနော်။သူဆိုကြောင့်ပြီကကိုလဲခေါင်းကြီးကစကားတက်လို့ပြောနေတာတရားစောက်တွေပြီပြီကလားပြောနေတာလားဟုတ်လားပင်ကိုကမကောင်းတာလားဆိုတာကိုလည်းမင်းတို့ကတရားတော်ခေါင်းကြီးပေါ်မှာဝေဖန်ရှိတာပေါ့နော်ဟုတ်ပါဘူးအေဒါကြည့်ပြီပါတယ်ဒုက္ခပါပင်ကိုကမကောင်းဘူးလို့ပြောတာနော်ဘယ်နှယောင်ဒုက္ခဒေသခွဲရပါလိမ့်မလို့ဆိုတော့ခဏကပါဠိလေးပြန်ရွှေလိုက်ပြီးရင်ငါထောညာတော်ဘက်အနေနဲ့ချက်တပည့်ကြဒီသူတရားဟောလို့ရတဲ့ပုဂ္ဂိုလ်ကိုညာတော်ဘက်အမြဲနှိမ့်ချက်တာဇာတိမှန်ပါဘုရားကလည်းဆွဲပြီးဒီဘုရားကောင်းပါလေလို့တရားဟောပြီးဆွဲထုတ်လာတဲ့သဘောဒီကားလို့ရှင်ဇာတိသဘောရောက်ရကြမှာအကျဉ်းဆောင်ချပြီးအငတ်ထားတာဘယ်လိုပါလိမ့်မှန်ပါဘုလောင်းများဆိုးတယ်ဆိုတာပေါ်ကြပါအဲ့ဒါကြဘေဇာတိဒုက္ခသစ္စာဖွဲတယ်လို့သဗ္ဗညတဉာဏ်နဲ့ဟောတဲ့နေရာပါပြီ။ပါ။ဘေဇာတိမှမဟုတ်ရဲ့နော်။ငါကွာဆရာကဘာနာကပါဠိတော်ကြီးများကြတော့တတ္တဝအကြီးအကျယ်ဆုံးတဲ့ငါသဗ္ဗညတဉာဏ်နဲ့ကြည့်လိုက်တာ။ဘယ်ဟာအကြီးဆုံးလို့မှတ်လိုက်တဲ့အခါကျလို့ချင်းသေချာကြံတွေးပြီးသဗ္ဗညဉာဏ်နဲ့အဆုံးကိုကြည့်လိုက်တော့အကြီးအကျယ်ဆုံးဆရာလိုက်တာလောကကြီးကတဘောစုပြီးပြီးတောက်ပြိတ်ကလေးနေတဲ့အပြစ်ဟာအကြီးဆုံးအပြစ်ဟေသာရိပုတ္တရာရလို့သာဏပုဒ်ကဒေရှာဟောတယ်တဘောကြားကြားတယ်ဆိုးပါဆိုးပါဘုရားဓမ္မတို့ဘေဇာတိကြိုက်ကြဇာတိခင်ငယ်တို့ကသာသံပါနေတယ်ဘယ်ဘုရားကြိုက်ဘယ်ဘုရားအဲဘယ်ဘုရားမှမကြိုက်ပါနဲ့တဲ့ရောက်ကလေးကနှိမ့်ဆက်ခံရမှန်ပါရောက်ကြတယ်နေသက်ခံရတယ်ဆိုတော့ဘုရားနှုတ်ကြလာကျိုးပါလင်ကိုလာကွာဘုရားနှုတ်ကြလာမတိုက်ပါဘူးဝန်းနဲ့မှမောင်းနိုင်တိုက်ပါဘူးငင်းကိုယ်တိုင်နေခဲ့တာဘုရားတိုက်တယ်မှန်ပါတယ်ဘုရားဓမ္မကခွန့်ဘုရားမိတ်ကျင်ကြီးလာကျုံးကျုံးပါဘူးမကျုံးတာပါဘုရားစောင့်တဲ့ပြိမာပုဂ္ဂိုလ်ရှိပါဘူးအော်နိုင်တဲ့ဘုရားကတော့အော်လို့ရတယ်ညပါဘူးဩဒါဖြင့်မနေ့အလုံးတော်မှာခုရှာတယ်ဆိုတာအတွင်းကွာကိုအော်မယ်ဆိုသက်ရှိပေါ့ပါလို့အော်နိုင်သေးမှန်ပါဘုမာသက်ရှိပေါ့မှာပါလို့အော်ကုန်မော်နိုင်မှန်ပါဘုရားဓမ္မတို့အရတော်လာကြသလားအရဆိုးကြရပါဘုရားအေးဒါဏိတ္တကတည်းဟောတော့မယ်ဆိုဘယ်လိုဟောရလဲနေရကဆောင်ဟောတော့မယ်ဆိုတော့လူဘဝရာကလေးတစ်ခုဟောရတယ်နော်အဲ့ဒါကြောင့်ဏိတ္တကနေရကမကွယ်ဘင်းနဲ့နေကြပြန်လို့ရှိရင်ငါဖျားစွတ်စွဲလိုက်မကွာလို့ငုတ်တို့ပါဠိတော်များလည်းလာကြံသေးတယ်နော်ပါပါသိသိချာချာရေးကြည့်တယ်ဆိုတာပေါ်ကြပါပါဇာတိကလုံးနဲ့ပြောနေတာကဒကာဓမ္မတို့35မိနစ်ရှိပါတယ်နော်ပေါ်ကြပါပါသူထိတ်လာမထိတ်လာပါဒါဖြင့်သူဟောတဲ့နောက်သူတို့မိစုံနေကြတယ်ကဆွဲထုတ်တယ်သူနော်ပါပါရောက်ရအလုံးလုံးချတာပါပါသူတက်တယ်မကုန်သေးပါဘူးတဲ့ကျောက်တော်ကဘုရားကဒီဘုရားကောင်းပါလေဆိုပြီးကြတယ်ဆွဲယူပြီးဒီဘုရားဆောင်အလုံးစုံချောက်ရကျောက်တော်ကောကဲကျောက်တော်ကုန်တဲ့အခါကျတော့ခမည်းကငါကဇရာကရိုက်တတ်ပါမယ်ဆိုတဲ့တောင်းရိုက်ပြီးဒီကလာနှင်းသေးပါမယ်ဆိုတဲ့တောင်းခဏတည်းကရှိသေးမှန်ပါဘူးချက်ဆိုသူဇာတိကိစ္စတုတ်တန်ကြီးနဲ့ပြင်မဲ့လဲထွက်ပါရောဇရာဆိုတဲ့အခါကျတော့လေးခုနှစ်ခုတွင်ရိုက်တော့တာရဲ့တခါရရင်ပြက်လာကလေးလေးငယ်တော့မွေးတော့ကသေးသေးဟမ်ပြင်မဲ့တခါရရင်ကျက်ပြီးလာလိုက်တော့ကြီးထွားမလားမှန်ပါပါအဲ့ဒါဘုရုဇံကျက်ဆိုတော့ရင်းပြီသေပါဇရာဇံကျက်သေပါသေလို့ရင်းရောလားမှန်ပါဘာပါလဲသေပါသေမလို့ရင်းရောလားတော့ကျုပ်ကြောင်ကုန်ပြီခမည်းကြောင်ရှိပါတယ်ဆိုပြီးဇရာထိုးအပ်လားမှန်ပါတခါရမလားအလိုလိုကိုမှန်ပါရင်းပြီကျက်ပါလေသရာစီသိုးအပ်လိုက်တာဒီကားလေးဆိုလို့ချင်းဖြင့်ငကူက၃ရောက်တိုင်နေပြီတပ်ပွဲဆင်မှာဘူးကွာမှန်ပါ၃ရောက်တိုင်နေပြီတပ်ပွဲဆင်မှာကိုမင်းတို့ကမရိပ်နေတော့လူလားမြောက်လာဘူးလို့အောင်းမဲ့နေသေးကန်ကြီးဖြစ်လာတာရိုက်နေတယ်လို့မှန်ပါ
ဝန်တွေကတော့ဒီကံကြီးဖြစ်သေးဘူးတချို့ပြမဲ့ရောက်ချက်ကနေပြေသွားတာတွေတော့မရှိဘူးရှိပါဘူးဒီကံကြီးဖြစ်လာတာလူသားမြောက်လာတဲ့ကာလရဏထုံးကားလာတယ်လို့မင်းတို့ကဘဝတဏ္ဍာတွေကနော်သမုဒိယကိစ္စတွေကချော့လိုက်ပြီးဒီမှာဖြစ်ရင်တခါလေသတင်းစာလည်းများချက်ပြီးကျောညာလိုက်ချင်ပြီမမအတော်ဆုံးပြလိုက်တဲ့အတိတ်ကမလာဘူးလားမလာပါဘူးကဲရှင်းကြပြမအပြီးတော့ရိုက်နဲ့ခံရတဲ့အခြေအနေရောက်မှာပါဘယ်လိုဆက်ရောက်ရိုက်ရှင်းနေတာဒီနေရောက်ပါဘူးဒုတိယပါလေငုံမေးတော့သာသနာ့ပါဘုရားပါဘုရားအင်းဒုက္ခသစ္စာဆိုတော့ဒုက္ခကရှင်းရတာသစ္စာကပန်းတာရှင်းရတာမှန်ပါဘူးမှန်ပါဘူးဆိုတော့ရှင်းရအောင်လုပ်တာဘသူတုံးတို့မေးတဲ့အခါကျတော့မာသရာဟုတ်ကဲ့ဗေလက္ခဏာရှိတုံးဟုတ်လားသစ္စာနဲ့ဒေသမှာဆိုတော့ဇရာဒုက္ခသစ္စာမှာလည်းတရားတော့ပြိလနာချောပါဘာပါလဲဆိုတော့ပြိလနာရောက်လာတဲ့အချိန်မှာညာတံဖွဲ့အမြင်နှိမ့်ဆက်ကိုသူ့လက်တွင်ရောက်တဲ့အချိန်မှာညာတံဖွဲ့အမြင်နှိမ့်ဆက်ပေါ်ရတယ်ဘုရုကိစ္စပါလေဇရာဤကိစ္စဆိုတော့ကျင့်တတ်ကြပြိလနာဘာလဲဆိုတော့ပြောပါလေဆိုတော့ဒီတလုံးတလုံးကိုပဲအဲဒီဘယ်လောက်ပြောပြီးဒီကလာနေတာဓမ္မတွေမှာဩတို့မသိတာဒီဆရာသမားကြီးကကောင်းမွန်ဖော်ပြပြီးဒီကလာနေတော့တို့ကချင်းရောက်ရပြောမသိတာဝိဇ္ဇာကဖုံးလုံးရောက်ရကပြောပြီးကလည်းမှုပဲယူပဲပေါင်းနဲ့ပင်းနဲ့အစရှိပြင်းများမျိုးနေတဲ့ဥစ္စာနှိမ့်ဆက်ခံရင်ပြောနေတော့ယူလို့ရင်လည်းဖြစ်ပါလေနှိမ့်ဆက်ခံရင်ပြောနေကြသွားသင်္ချာရရဲ့သွားရကရင်ရနားလိုက်အောင်လိုက်ရှိပြီခန္ဓာကိုယ်ရဲ့ခန္ဓာကိုယ်ဟောဟောကျင်တယ်လို့ဒီကကြိုက်တယ်လို့ခဲတယ်ဇရာကိစ္စတွေကလည်းအမြင်နဲ့ဆက်မှန်ပါဆိုရင်နှိမ့်ဆက်ရမှတည်းနဲ့ပြောလိုက်မြူးလိုက်နဲ့ဆိုတော့ဟာဒီပုဂ္ဂိုလ်ဘယ်လိုပါလဲမလုံးလို့မေးလို့ရှင်းတယ်ကိလေသာယူထားတယ်လို့ပြောမှန်ပါဘယ်လိုဆိုကြပြည်ပါဟောကြမှန်ပါရှင်းကြတယ်နော်အခုဘုရားကနေချိုးအပ်လိုက်တော့ဘုရုလက်ထဲရောက်လာပါလိမ့်မောင်းနိုင်ရည်အဲသဘောတူမှာဟုတ်ကြရဲ့ဟုတ်ပါဘူးဘုရားရေကနေဒီတရားပြပြီးထောင်ချပြီးဒီကလာတာဝန်ကထောင်ချဖို့တာဝန်ကဇာတိတောင်းနော်ဟုတ်ပါဘူးအင်းထောင်ထဲကနေပြီးဒီကလာထောင်ထဲရောက်တဲ့အခါကျတော့ချင်းချင်းရိုက်ဖို့နှက်ဖို့မထနိုင်အောင်လဲနေအောင်လုပ်ဖို့တာဝန်ကဘုရုတောင်းတယ်အခုဥပါရေကဘုရုလက်ထဲရောက်နေပါဘုရားအော်ဒီအချိန်မှာသားနဲ့မယားနဲ့ပစ္စည်းလေးကြောင်းညင်ညွတ်ပြီးကလာပြောပြီးကဒီလိုများဖြင့်ကျုပ်မသေးခြင်းသေးဘူးဆိုတာရိုက်ခံရတယ်ပြောတယ်မှန်ပါပါဒီလိုကကျုပ်မသေးခြင်းသေးဘူးဆိုတာဘာပါလဲရိုက်ခံရတယ်ဟာမင်းတို့ကက်လိုက်ကြီးလားကွာခွေးရိုက်တဲ့အခါကျတော့လော့အောင်ပြေးတယ်ဟုတ်လားကွာမှန်ပါဒီရိုက်နေတဲ့လော့အောင်ပြေးသလားဒီလိုဆိုရင်တော်ပါသေးရဲ့ဆိုကြတော့တော်ပါသေးရဲ့ကွာဘာကွာကွာသွားပြီးတော့တော့ဆိုးသွားပြီးမဆိုးသေးဘူးကညာနာနဲ့ဆောင်ကြည့်တယ်မှာကိုယ်ရဲ့ကြောအဲဒီခါလေကြီးချရတယ်မောင်ကြီးပြေးဘူးလားပြေးပါဘူးမောင်ကြီးတော့ပြေးဘူးလားပြေးပါဘူးမနေ့ကဒီကရာထဲမှာပဲဒီလိုနေရလို့ရှိရင်အခုစရာချင်းနေပါပဲဒီလိုချင်းနေနဲ့ဒီနေဆိုလို့ရှိရင်တော်တော်သေးရဲ့ဆိုတော့အဲနိဗ္ဗာန်ပဲပြေးမလို့စိတ်ကူးတာလားတော်သေးရဲ့ဆိုပေးရခန္ဓာလားမေးပေးရခန္ဓာဘာလဲလွန်ကုန်ပြီချင်းပါပါနားရမလွန်သေးဘူးလားပါပါလွန်ကုန်ပြီဆိုတာညာနဲ့နားထောင်ကြည့်မှသူကကဲသစ္စာမသိတော့မောင်းနေပြိဏ္ဏထိုးသူမြင်ပြီပါပါညာတော်ဖက်အမြဲနှိမ့်ဆက်နေတာကိုသူရင်ပြီမရိပ်မိတဲ့အတွက်ကြောင့်အဲဒီလိုရှင်တော်သေးရဲ့အရွယ်လေးကမြောက်လာပြီအရှိဘဝရဲ့ထောက်လာတယ်ကာလဒီကလေးနဲ့ဆိုတော့ကိုယ်ချင်းမဆိုးလာဘူးဆိုပြီးတယောက်ချင်းပြုတ်ပြီးခံနေတာပါလေမှန်ပါဘူးမပါဘူးလားပါပါဘူးသတိရှင်ကြရတယ်မှန်ပါဘူးဇရာဤသတိကဘဟုကဘောကတည်းကချော့လိုက်မှန်ပါဘူးဇရာကတော့ရဲ့ရဲ့ဇရာကတော့ဒီနေ့ချက်အိုမှုကိုမထနိုင်အောင်လုပ်တော့ဒါကမင်းတို့ကပြုံးနေတာကဘယ်လိုချော့တာမှန်ပါဘူးဘောကတည်းကချော့တာနော်အဲ့ဒါဇရာကိုမမြင်အောင်ဖုံးထားတာကလည်းအဝိဇ္ဇာမှန်ပါဘူးရှင်းမလားဇရာရဲ့နေတာမမြောင်ဖုံးထားတာကလေဝိညာဉ်ပါဝိညာဉ်ကဖုံးထားတဏှာကချော့တော့မင်းတို့ကမြူးတာပေါ့ကွာမှန်ပါဒီတိုင်းလေးပဲမရဘူးမှန်ပါအဲ့ဒါ
အမတန်သိခဲ့တဲ့တရားဆိုတော့နောက်ပါဒဂါရမတွေရိပ်မိရဲ့ဒီနေ့ဒီတရားတွေကလည်းဆိုတော့ရှင်အခုငါတို့ဒီကဘုရုလက်တွန်းပြီးရောက်နေပါလိမ့်မလဲဆိုတာပေါ်လာပေါ်ပါဘူးဘာလဲဘုရုလက်တွန်းပါဘုရားရောက်ပါဘုရားဘာသစ္စာဘုရားလုတ်တဲ့ကောင်ဆိုတော့ဘယ်နဲ့ရှိသိလင်လာတော့ဆိုတာညာတာမဖက်အမြင်သိစစ်တဲ့ရိပ်မိကြဘာလုတ်တာညာကြံမပဲအမြဲနှိပ်စက်တယ်ဆိုဘုရားမညာဘူးကွာမှန်ပါပါငါလည်းထားတော့နာလားအရေးတွေတွန့်လိုက်လားဘုရုညာသေးဘုရားသူ့သဘောကသစ္စာသဘောကြမှန်တာလုံးပုဂ္ဂိုလ်မရွေးဘူးကွာသဘောကြဘုန်းရှင်တော်ကရှင်ကံရှင်တွေလို့ရွေးသေးရဲ့ရှင်းမလားကဲဒါပြန်အခုဒကာဓမ္မတွေเสียแล้วต้นมาเปียยายอเนกค้านเนี่ยเลยสรแล้วปอจักนะว่าน่ะคิดแต่มีวินาท่าอูขึ้นละเลยกูว่าเลยว่าญาติลงมาแล้วค้าติดีขึ้นละเลยเป็นแหน่มาไม่ขึ้นสรยายนี่ได้ดันแจ่มนี่มาครับยิ้มไม่จ๋าน้อชามันเล็กเลยยิ้มน่ะไม่ดูกูเบลอขึ้นละไม่ติดกูวะมาบ่ไม่ติดกูลงนี่เนี่ยบรุดันแจ่มသာဓုဗုဒ္ဓဆရာပေါ်ကြ။ဟုတ်ပါဘူး။အဲ့ဒီတည်းကနေဒီကာလမှာဆရာဓမ္မတွေအယူတော့ထားဖို့မကောင်းတော့။မှန်ပါဘူး။ဟိုကလေကောင်းတယ်။မကောင်းပါဘူး။မကောင်းပါဘူးတဲ့။မိစ္ဆာကြောင့်အချိန်တိုင်းလားအချိန်ချားသေးလားမေး။အချိန်တိုင်းနှိမ့်ချက်။သဘောကျ။ကျပါဘူး။အချိန်တိုင်းနှိမ့်ချက်ပါတယ်ဆရာပေါ်ကြ။ဟုတ်ပါဘူး။အချိန်နဲ့အချိန်ကိုဝရင်းရမှုတူပါရဲ့လား။တူပါဘူး။အဲ့ဒါဘယ်လိုရိုက်နှက်တာပါလဲ။ကျပါဘူး။အဲဒါဆိုတာဒီကားလို့ပြင်ပြဒုက္ခသစ္စာဆိုတော့ပေါ်ရောပေါ်ပါလေ။မှန်ပါဘူး။ဒါနဲ့ကြောင့်သူဒုက္ခသစ္စာလို့ဆိုရပါလိမ့်မယ်ဆိုဒုက္ခသစ္စာကြိလိုက်တော့ပါပြိဏထော။ညာတံဖက်မြင်းနေတဲ့ကိစ္စဒုက္ခသစ္စာကွာ။သူလေးရဲ့ကောင်မောသေးပါဘူးဒီကရမတို့။အမှန်ဆိုးနေနော်။မဆိုးပါဘူးလား။မှန်ပါဘူး။ရှင်းညာ။ဒါဖြင့်သူဒီဟာဇာတိနဲ့ဇရာနဲ့ဟာသဘောနဲ့သိကြပါပါဘုံနဲ့ရှင်းရပါပါဒီတိုင်းထောင်ကြပြီကာလထောင်ထဲရောက်မှုကျုပ်တာဝန်ထောင်ထဲရောက်ပြီကာလခမည်းမသိမချင်းဒီကံနည်းဖြစ်အောင်ရိုက်မှုနှက်မှုဟာခမည်းတာဝန်လို့ဆိုတာငကူကမှ၃ရောက်သဘောသူစီဝေဖွင့်ပြီကာလတတ္တဝဒုတိယနှိမ့်ဆက်တာဘူးပါပါပေါ်ကြပါပါအဲတတ္တဝဒုတိယနှိမ့်ဆက်တဲ့၃ရောက်ကဖြင့်တရားဓမ္မတို့ဆွေးနွေးပြီးသားတိုင်ပင်ပြီးသားသဘောတူလက်မှတ်ထိုးပြီးသားဆိုတော့သိကြပါရဲ့မသိကြဘူးလားပေါ်ကြဒါဖြင့်အခုဘုရုလက်တွင်ရောက်လာတယ်ဒီနေ့မှမနှိမ့်ဆက်တဲ့နေ့မရှိဘူးဆိုတော့ပေါ်ကြကောင်းပြီဒါဖြင့်ဒီစရာရဲ့သူတော်ကသူများထုံကဆန်းနိုင်ဖို့တာဝန်ကြောင့်သူရဲရမှာမှန်ပါဘူးသဘောကျလားမျက်မှန်ကတောင်းမွန်းသားနဲ့သွားနိုင်လာနိုင်တဲ့အချိန်မြတ်မင်္ဂတောင်းမွေးငန်းနဲ့သူဝတ္ထုမထားနိုင်တဲ့အချိန်လေးကြာသူရိုက်ရနဲ့ရအောင်မှန်ပါဘူးအခုဒကာဓမ္မတွေရိုက်သေးပဲရှိသေးတယ်မှန်ပါဘူးသဘောကျမှန်ပါဘူးအဲ့ဒီသူမြတ်မင်္ဂတောင်းမြတ်မင်္ဂဆွပြီးတောင်းမွေးထုတ်တဲ့အချိန်လေးရောက်သူနှိမ့်ဆက်ပြီးပြီးချမ်းမဲ့နိုင်သူဘုရုစီထိုးအပ်မတော့လို့ဆိုတော့ငကောသုံးယောက်တိုင်မြင်ထားတာလို့ဆရာသမားကဟောခဲ့မှန်ပါဘူးသာရမင်းကအကုန်ရဲ့နေကြလို့ကျင်းနေလို့ရှိရင်ကောင်းပြတက်တက်ဖွေရမရဏကငါတောင်းပေါ်ကွာမှန်ပါပါလာပြန်လာမှန်ပါပါဘယ်တော့မျက်စုသို့ပါပါဘောင်မျက်ပေါ်တိုင်းအဲမောင်ကြီးတို့ပေါ်လာအခုမင်းတို့ဒီကစက်တန်ရောက်မှဆဲချက်မှန်ပါပါဘူးပါလေစက်တန်ရောက်မှဆဲချက်ပါဆဲချက်ပါနော်ပေါ်ကြရတာတကယ်တော့သေးရောက်မှဆဲချက်အင်းသေဖို့ရောက်မှဆဲချက်အခုဒကာဓမ္မတွေသေချင်းသူထိုးအပ်မှသူထိုးအပ်တဲ့အချိန်မှာစွတ်တို့ဒီသုတ်တံဘို့ဘို့အချိန်ပဲမှန်ပါဘူးမစွန့်နိုင်ရဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့အခုတဲရဲလေးအချိန်မှာဆရာဘုန်းကြီးကကဲကွာမင်းတို့ဖြင့်မင်းတို့ဇာတိတရားဟောတာလိုက်လာမိတဲ့အတွက်မင်းတို့ဒုက္ခလည်းရောက်ခဲ့အခုတခါဇာတိကထိုးအပ်လိုက်လေဇရာလည်းထဲရောက်ပြန်တော့ဒီကကြီးရဲ့ဒုက္ခကြီးနဲ့မင်းတို့ရင်ဆိုင်တွေ့ရကြပြီလို့ဟောပြန်ဟောတယ်ဒီတဲ့တခါရှေ့
သရာကလက်လောပြန်မယ်ဆိုလို့ရှိရင်လည်းမင်းတို့သေပွဲရှိတော့မှန်ပါဘူးတဘောကြမှန်ပါဘူးဇရာကလက်လောရင်သေပွဲပဲရှိတယ်ဆိုတာပေါ်လာကြမှန်ပါဘူးဒါဖြင့်ဇရာဓမ္မတွေအခုဘယ်ချိန်နေရောက်နေကြသလုံးလို့မေးလို့ရှိရင်ဖြင့်ဒီလိုဗျာသူအဲ့ရမဲ့ကြံပါတော့ဇရာကမရဏကြီးအဲ့ရမဲ့ကြံပါတော့မှန်ပါဘူးဘယ်လိုဆုံးမရဖြင့်ရှင်းမလားရှင်းပါပါအဲ့တော့တူတူပြောတော့အဲ့နေကြတပ်ဖို့နွားကိုလမ်းတော့ဆွဲသွားငါတည်းမရောက်သေးတာတမေကြံမှာမှန်ပါပါလမ်းတော့ဆွဲသွားရှင်းပါပါမဆွဲသွားသေးဘူးလားဆွဲပါပါဘယ်မရောက်သေးတာတမေကြံတော့ဆွဲရပါပါအဲ့ရင်မရောက်ခင်လေတွန်းစမ်းမရရုံဖြတ်မြေကြီးရစမ်းမရရုံဖြတ်ဆိုတော့နွားရင်းလည်းတကယ်တူပဲမှန်ပါပါဒီလိုလားတူသလားမှန်ပါပါရုံပြက်ပြီးနေတဲ့ပုဂ္ဂိုလ်များလေမှန်ပါပါအပြောကျူးနေတဲ့ပုဂ္ဂိုလ်များကမဆိုးရဘူးဆိုးရပါပါအဲဒီကနေ့တော့မသိချာတော့ဘေးကနေပြီးဒီကလာဘုရားဗာသံပြောလုံးနဲ့ကြည့်လိုက်တဲ့ခါကျတော့အင်းနေကြီးသွားကြည့်လိုက်မိတဲ့ခါကျတော့မမြင်မြင်ရဘူးလားမြင်ပါပါငါကတော့ပြန်သေးပွဲတယ်လို့မသိချာမှန်ပါပါသူ့မှာပြန်ဒီကလည်းအဲမိလိုက်တယ်နဲ့အဲပြေးလိုက်တာနဲ့လွှားလိုက်တာနဲ့တွန်းလိုက်တာနဲ့နွားဖော်များတွေ့လို့ဆိုတော့ဒီနောပဲလို့ဆုံးမြတ်ကြမလို့ဆိုတော့သေကံနီးပြောလို့ဆုံးမြတ်တယ်။မှန်ပါဘူး။ဘယ်လိုမှတ်ကြ။သေကံနီးပြော။သေကံနီးပြောလို့ဆုံးမြတ်ချက်ချင်မလွဲပါဘူး။မှန်ပါဘူး။ရှင်းကြ။မှန်ပါဘူး။ဒီမှာလေဓမ္မတွေအဲကြုံနေမကင်းတရားလေးရှိတော့သွားရလာရပြောရဆိုအောင်မှာပဲ။ဟုတ်ကြပြန်တော့ဝိုင်းပြပြီးကလည်းသကလက်ဆုံများကြနေတာဘာပါလိမ့်မယ်ရှင်ဒီဘုရားကသကဓမ္မတွေသကလက်ဆုံများကြနေတာဘာပဲပြောက်ကပြုံလို့ပြောက်ကနေကြတာတွေဘာတွေဆိုတော့ပေါ်ကြဗလားဘာတွေဖြစ်နေကြတာလဲနှစ်သားရောက်မရောက်ခင်ပေါ်ရရင်းနေဗလားအဲ့ဒီဒီကံကြီးနဲ့သစ္စာမသိသေးလို့ရှင်ဖြင့်ဒီပြောဟာအဝိဇ္ဇာကမသိအောင်ဖို့တဏှာကချော့လိုက်တဲ့အခါကုမမိတ်ဆွေတင်ကားနဲ့တွေ့ရတော့ကျမ်းမျက်မှောင်နဲ့တွေ့ရတော့ဝါပြောက်ကကြာများလာလိုက်ပြီမှန်ပါမလားဘူးလားမှန်ပါဟာဘာဖြစ်ကြတာရောမေးမနဲ့ပြောရအောင်အမလေးဘယ်နဲ့နွားပြောင်းနဲ့ဘယ်နဲ့နေကြမှန်ပါသူရဲ့လားသူပါအဲ့ဒါလားကြာမောင်ရှိတော့အယုတ်ဆုံးနေတယ်ဆိုတော့ပေါ်တယ်ပေါ်ပါအဲ့ဒါသစ္စာမသိတဲ့ပတ္တိကဒါကဓမ္မတော့ဘယ်တော့မှဆိုသေကံကြီးပြောတော်လာလိုက်သေးဘာမသိလဲသူစရလည်းတင်မှာကျိုးရင်းနဲ့ဆွဲပြီးသွားတယ်မရဏမင်းဆိုတော့ဒီမင်းရှိနှစ်သက်ရအတော်မယ်ဆဲဆဲတောင်မှကျွန်နိုင်သေးတဲ့ခွာလေးနဲ့မြေကြီးရက်ပြီးတကာလယူမျိုးတွေးနိုင်သေးတယ်ဆိုလို့ရှိရင်ဖြင့်ဩတရိစ္ဆာန်ဖြစ်ရခြင်းဟာဖြင့်အတော်မသိလို့ပဲလို့သူ့ကဲရမယ်ဆိုရင်လည်းကိုယ့်ကိုယ်ပြန်ကြည့်ပါဦးမကြည့်တတ်ဘူးလားကြည့်တတ်ပါဘူးလူတွေကတော့လူလိုဘက်သွားမှတော်တယ်ဟိုကြတဲ့ခါကြတော့သူမခေါ်သူမခေါ်မှလည်းစိုးရသေးတယ်ဆိုပြီးတော့ညီကြီးပြကြီးကြီးကြတော့မရှိငှဝတ်တယ်ကြောင့်ဘုံကြီးတဘောကြအဲ့ဒါဘာဖြစ်ကြတာတုံးဆိုတော့ဘယ်နဲ့ဖြေပါ့မရှိပါဘူးရှိသေးသလားမရှိပါဘူးမင်းပြုံးမကြရင်ငါပါပါလိမ့်မယ်မွေးစီစမ်းပါဘယ်နဲ့မွေးကြແນ່ກໍປ່ຽນມີລູຊິແຫຼະເມື່ອຊື່ນະຊື່ລູປ່ຽນມີແຕງກະແນ່ດຽວປົກລູປ່ຽນລູຊິແຫຼະຄຸນຍາມບໍ່ສູ້ວ່າບໍ່ແນ່ເຕລົກກໍລົດຕໍ່ມາຊື່ປ່ຽນນະໂຫດຽວບໍ່ເວນະເມື່ອຊື່ແຕງກະແນ່ຕື່ຍຈົ່ງຍາລູລົ້ນສ່ວນດີກະຈາລະລູຄຸມາ33ມີຄ້ວຍຫນີຍາກະຄຸມາເວຕື່ຍຈင်းຍາຊື່ພິ່ນປ ્યો ລົກກໍບໍ່ສົງລົກສົງຈາລະບໍ່ຕ້ວບານແນ່ອຸສຸຍາຖ້າຊ່ວຍໄດ້ຊິຈາລະຊິບາຍໍລູສູ້ຈາຍິນດີບໍ່ລະဘုရားလေးကသွားဟောနေတာမဟုတ်ဘူးနော်အလုံးမှားနေလို့ပြောနေတာရိမ့်မကြလားမမှားချက်တော်မပြင်းဘူးလားအခုဇရလက်ထက်မှနေတာမောင်းနိုင်ဘုရုစီထိုးအပ်မယ်မရဏဆိုတဲ့နောကကရာစီထိုးအပ်တော့မယ်ဆိုတာမသေးကြဘူးလားဘုရားလေလိခံရတော့မယ်ဆိုတာဒါသွေးပါမှစားရတော့လေသိခံရတော့မယ်ဆိုတာမသေးကြဘူးသိကြပါဘူးအဲ့ဒီအချိန်မှာဇရိစံဖြစ်နေတဲ့နွားရီတရားဓမ္မကိုလမ်းမှာတွန်လိုက်ဖောက်လိုက်ခွာရက်လိုက်နဲ့အမီးထောင်လိုက်နဲ့ဘာဖြစ်နေကြတော့မေးတော့တိရစ္ဆာန်မဟုတ်ဗျာမသိရှာတော့ပြောရှာတာပဲဟိုနားရောက်ရင်နောက်အဲလင်းလာတော့သွားလို့ရှင်သာရဲ့ရောက်မယ်ရေနပ်ဘူးသောခံရတော့မယ်ဆိုတာမသိရှာလို့မိုင်မဲတာပဲဆိုရင်ဖြင့်
ဥပါရိတာမှန်ပြောမှန်ပါဘူးဒိဋ္ဌာမိုက်ကိုပြောပါဘူးတိတော့ကဒိဋ္ဌာတော့မဟုတ်ဘူးတဲ့နာမည်ပြောင်းပြီးမိုက်မှန်ပါဘူးဒိဋ္ဌာတော့မဟုတ်ဘူးတိတိရေမှာဒိဋ္ဌာမဟုတ်ပဲမှန်ပါဘူးဘယ်နဲ့ဆိုကြနာမည်ပြောင်းမိုက်ရင်အဲ့ဒါယင်ကြီးတယ်ကွာသူပြောတာဟောတိဋ္ဌာမိုက်ဆိုလို့ရှင်အမှန်နာစရာကောင်းမှန်ပါဘူးဥပါရိဒါနဲ့ပြန်ကြလို့ရှင်ပြုံးမယ်ရွယ်မယ်ဟုတ်လားဒကာရမတွေကအင်းတော်တော်လေးဆိုတော့ဘဝတခါသံလင်းများထွက်လာမယ်ဆိုလို့ရှိရင်ဖြင့်ဒကာရမတွေမင်းဟာတော်ဆိုးပါလားဇရာတိဒုက္ခသစ္စာမျိုးမင်းလှည့်မကြည့်တာမကြည့်လို့ပါလားမင်းအယုံကြံတော့တယ်မရဏရှိကိုဟုတ်ကလားဒကာရမတွေဘယ်အယုံကြံတော့မရဏရှိအယုံကြံတယ်ဆိုလို့ရှိရင်ပြောစရာလားလောအောင်ယုံဖို့လားအဲလောအောင်ယုံဆိုတာကတော့ဘုန်းကြီးကဝိပဿနာလုံးဘုမအမိမှာတော့မရတော့မှတ်ခင်လေလမ်းမပြောပဲနဲ့ဒကာဓမ္မနော်ကဲဒီတစ်ခါတော့သေဘောဝန်တော့ကွာဒီလမ်းတော့သိပြီဒီသုံးချက်လမ်းတော့ငါသိပြီဒါဒီလမ်းလဲအညာမခံနိုင်တော့ဘူးဇရာနိစ္စလဲမခံနိုင်တော့ဘူးမရဏသတ်မှုကိုလည်းဆက်ဆုပ်ပါပြီဆိုပြီးကြတာဇရာကလည်းမရဏမရောက်လမ်းဝဲဖို့အချိန်ကခင်ဗျားတို့ဒါဟောကြတယ်ဒီနေ့ဇရာကမရဏမရောက်ချင်လမ်းတော်ကိုအချိန်လေးကိုမမင်းတို့ကောင်းကြီးတို့ငါသင်ပေးနေတာဒါပဲမှန်ပါဘူးရေးမိကြရောက်လာတော့အဲ့ဘယ်နဲ့ဆိုကြလဲတတ်နိုင်ကြသေးရဲ့မတတ်နိုင်တော့ဘူးတဲ့ခိုင်းကြပြန်နောက်ကိုဒီလမ်းမတော်ချင်လို့ရှိရင်ဖြင့်အဲဘယ်နည်းအားနဲ့လမ်းကွဲရှာရမှာတော့ဆိုတာလဲမောင်နေတွေ့ရပေါ့ကွာမှန်ပါဘူးသရာကမရဏမရောက်ခင်လမ်းကွဲရှာကြမှန်ပါဘယ်လားလမ်းဝဲရှာနော်လမ်းဝဲရှာပါတဲ့လမ်းဝဲရှာဆိုလို့ရှိရင်ဖြင့်ဘုရားဒီဘုရားသုတန်းရဲ့ကာမသက်ခံကြနိယောကလမ်းသွားတယ်နော်အဲဒီကမ်းမင်းပြန်လိုက်နေမယ်လို့ဆိုလို့ရှိရင်လေဒကာဓမ္မတို့မိစ္ဆာဒိဋ္ဌိကရှိနေတော့ကြအတ္တကိလမခံလမ်းလည်းမရောက်ဘူးလို့မဆိုနိုင်ဘူးမှန်ပါဘူးဆိုနိုင်မယ်ဘူးလားဒိဋ္ဌိမရောက်သေးရောင်းမယ်မှန်ပါဘူးမရောက်ဘူးတော်ပါဘူးအဲ့တော့ဘုရဲ့သရဏနဲ့မရဏကြားတဲ့ကအလေလမ်းငံနေပြီဒီကရဒကာဓမ္မတို့ကာမဒုက္ခရင်ကလမ်းဆိုတဲ့ဥစ္စာကလည်းမသွားပဲနဲ့နောက်ကကာမုံခံစားတဲ့လမ်းကိုလည်းမသွားနဲ့သဘောကျလားနောက်ကဒိဋ္ဌိဥသိနေလို့ရှိရင်အတ္တကိလမထာလမ်းကိုလည်းမယူရဖမ်းနေတယ်လိုက်ဦးမယ်ဆိုမလိုက်ဘူးအဲ့တော့အဲ့ဒီလမ်းကလမ်းရှောင်ပြီးကလည်းအလေလမ်းဖြစ်တဲ့ဝိပဿနာမဲ့ပြန်လမ်းအလေလမ်းကိုလိုက်ခွေရဟာသရာကမရဏမရောက်ခင်လေးတွင်ဘုန်းကြီးကလည်းလမ်းပြတ်မှန်ပါဘုရားဒီပြန်ချိန်မှာပြပါဆိုလို့မှန်ပါဘုရားသဘောကျဒါပြန်အခုဘယ်ချိန်ရောက်ပါတော့ဆိုတော့တရားဓမ္မတွေလမ်းကွဲရှာခြင်းရောက်သေးဘူးလားရောက်ပါဘူးပေါ်ကြဘယ်ချိန်ရောက်လမ်းကွဲရှာခြင်းလမ်းကွဲရှာခြင်းသေချာရောက်ပြီနော်ဘာကြောင့်လဲဆိုလို့ရှိရင်ဒီနေ့ရှာပါနောက်ဖြင့်မရဏမင်းကိုဇာကအလိုက်လို့မရဏရှိအလိုက်ပြီဆိုတော့ဖြင့်လမ်းကွဲရှာနှေးကြိုင်ကအသေးစောသွားလို့ဘယ်နဲ့ဆိုကြလမ်းကွဲရှာနှေးကြိုင်နဲ့အသေးစောသွားလိမ့်မယ်ဆိုတော့မသေးကြဘူးလားအဲ့ဒီတော့အဲ့ဒါတင်းချင်းကအင်းရှိလာမှာအပါလာမှာဆေးရတော့မလုံလို့ဒါရရှုပ်နေသေးတယ်မရှုပ်ဘူးလားရှုပ်ပါပါအင်းကျော်စင်းတော့ဒီလိုရှိကြားလိုက်ရင်ဘယ်လိုညာလို့ဆက်ရှိအဲ့ဒီမျော်တော့ကြီးအသာချိတ်ထားပြီးလမ်းဝဲရှာတဲ့ရေးကိုကြီးပေးပါဆိုတာသတိပေးလိုက်မှန်ပါပါပေးလိုက်ပါဒါပေးပါလိမ့်လမ်းဝဲဆိုတာကလည်းခင်ဗျားတို့မဆိုင်ဖြစ်ကုန်ဖြစ်မှန်ပါဇရာကထောင်းထုတ်ပြီးလို့သူများသူမထားနိုင်တဲ့အခြေအနေဟုတ်လားသူများပြေးမှပါဇက်သေးကိုရေလေးမှပြန်လေးပတ်သွင်းတော့တောက်နိုင်တဲ့အခြေအနေရအောင်မှသူတော်ဝင်ရှိသေးတယ်မှန်ပါအဲ့ဒီသူတော်ဝင်ရှိလို့ကဲကျုပ်တော်ဝင်ပုံပြီဆိုတဲ့တနေ့ကြတော့ဒကာဓမ္မတို့ပရဏဆိုတဲ့ကောင်းပြတ်သက်သက်မရှိအတုံးမှန်ပါမတ်တယ်မှန်ပါအဲ့ဒီအမိုက်ဆိုတော့လည်းဘာတတ်နိုင်လဲတတ်နိုင်ပါဘူးမတတ်နိုင်တော့သူမအပ်ခင်လေရဲရင်နဲ့ရင်နဲ့စစ်တို့လမ်းဝဲရှာဘယ်လိုဆရာကြရေရင်နဲ့ရင်နဲ့လမ်းခွဲဆရာရမယ်ဆိုတော့ပေါ်လာကြအင်းဘယ်နဲ့ကြောင့်လမ်းခွဲဆရာခိုင်းပါလဲမလို့မဲတော့မှအစကလည်းမကောင်းလို့ဗျာအလဲမှလည်းမကောင်းဘူးအဆုံးကောင်းမှလည်းဧကမဟုတ်သောကြောင့်
တပည့်တော်တို့ပြန်လမ်းခွဲရှာဖို့ဆိုပြီးသုံးခဲ့ပြီရှာသဘောရတယ်ရှာတယ်ပါပါအခုနေရတဲ့အလဲဟောင်းပါပါရှေ့ဆုံးရင်တော့ပါပါမကောင်းတော့ဒါရင်မဆုံးရင်ဘာလုပ်ကြလဲပါပါအဲလမ်းကွေးရှာပါလို့ဆိုတာဝိပဿနာလုံးမှာတပါဒကာဓမ္မတို့အကုရမရှိဘူးပါပါသဘောကျလမ်းကွေးရှာဆိုတော့ဘယ်လိုရှာမှာတုံးလို့ဆိုခန္ဓာမရတဲ့လမ်းကွေးရှာပါပါဘယ်လမ်းကွေးရှာအန္တရာယ်လို့ရှိရင်တော့ဒီသုံးဒီသုံးရောက်လက်ထဲမှာပဲအသက်ထွက်အောင်မှန်ပါဘုရင်ချိုးအောင်မှန်ပါသဘောကျမှန်ပါခန္ဓာမရတဲ့လမ်းကွယ်ကိုမှန်ပါရှားမယ်ဆိုတော့ဘုန်းကြီးကအလွယ်လေးနဲ့ပဲဒီကဓမ္မကိုပြောနေပါတယ်တဲ့လက်ရှိခန္ဓာချင်းမှာဒုက္ခသုံးချက်ရှိပါမှန်ပါဘုဟောလာသရဘေဇာတိပြီဒုက္ခသစ္စာဆိုဇာတိသိစံဘုကောပြိဋ္ဌာန်တော်သိပြီမှန်ပါဇရာနှိစ္စံမှုဆိုတာသိပါရှင်နေရိုက်နေပြီနှိစ္စံနေတယ်ဆိုတာလည်းဓမ္မတော်ဉာဏ်စံတွေကိုလိုသေးလားမှန်ပါနောက်နှိစ္စံမဲ့တရားကဘောလို့မေးလိုက်လို့ရှင်းတယ်နောက်သိမဲ့တရားကလည်းဓမ္မတော်ဝิญဉ္စုတ်ရမကြတော့မှန်ပါအဲ့တော့ဓမ္မတော်သူတို့သုံးယောက်လက်တွဲမှာပဲဘောကများဆိုတာသံဃာကကျင့်ကုန်ကြမှန်ပါရှင်းလားရှင်းပါဘူးဘုရုလက်ချက်နဲ့မှမတရားဘူးသူတို့သုံးခုလက်ချက်နဲ့ကြည့်တို့သိကြရမှန်ပါဒီထဲပြန်တိုးမယ်ဆိုလို့ရှိရင်ဒီကမိုက်တာတော့မရှိတော့ဘူးဆိုတော့ပေါ်ကြဒါပြန်ငဃာဓမ္မတို့လမ်းကိုရှာပါဆိုတော့မိုက်ကံလမ်းရှာလို့မှန်ပါမိုက်ကံလမ်းရှာလို့မိုက်ကံလမ်းရှာမိုက်ကံတဲ့အခါကျတော့ဘိုးတဲ့ကိုယ်ခန္ဓာအကြောင်းကိုပြန်ပြီးကိုရေးကြည့်မှန်ပါပြီးကြရေခန္ဓာကြီးအမှန်တည်းတော့ဘုန်းကြီးကဝိဇ္ဇာမျိုးလုံးတက်ပေးပါခင်ဗျားတို့ဒီခန္ဓာကြီးအခုအရင်ကျခံရမှုတွေလည်းရှင်းရှင်းလင်းလင်းမြင်မယ်မှန်ပါအဲခဏခဏပြည့်ရှင်းမှုတွေကောမှန်ပါခဏခဏကိုယ်ပိုင်မှုတွေကောမှန်ပါအဲမြင်ပါလိမ့်မယ်နော်အဲ့ဒီကလေးမြင်လာတဲ့အခါကျတော့မှတော်ပြီသာသီမလားဘူးမှန်ပါတော်ပြီသရလက်တွင်လည်းမနေချင်တော့တော်ပြီမရဏလက်တွင်လဲအမနေရှင်တော့ဘူးဆိုတော့လာပါလိမ့်နော်အဲ့ဒါကတော့ဒကာဓမ္မတို့နှစ်ဖြင်းမှအလုတ်ဖဲ့ပြီးခန္ဓာကိုပြမှရရှင်းမလားဒီနေ့နိုင်သိပြီတော့ကြပြီ